soro adiye chengan sa sai ha lumu kun ye facebook ma chengin sat sat ya da ko chai net tat de tu ri twa nya gao de khu phit de lo lu ti nya ja ba de adi ne a ma phit tu ro phun le tha de di sai ma kachin a sa sa ri ne chin sat chai de kachin nwe ye delay ko khan sa nai bo so de a nit ta ra ri pe tha ba de chingan sat chai de ma po da khin ti ya au di sai go ma cha khana la yaw a pe ba de timo di rong sait da rong ne de nyin di rong ri go a mye we sa phit da ha pe ya de zin ne tan lo ba de နိုင်ငံခြားစားသောက်ဆိုင်တွေအများအပြားပေါ်နေပေမဲ့မြန်မာအရသာပေးနိုင်တဲ့ဆိုင်တွေကိုလက်လွတ်မခံနိုင်ဖြစ်နေပါတယ်မြန်မာစားပစ်တာတော့အဲတင်မောဒီထောင်စိတ်သားထောင်ဒင်းဒီထောင်ပေါ့နော်ဒါပေမဲ့တော်တော်များတော့စားဘူးပါတယ်ဟုတ်အဲ့တမှုတော့အကြိုက်ဆုံးပဲဟုတ်ဈေးနှုန်းနဲ့တန်တယ်ပြီးတော့တပွဲတပွဲဆိုအများကြီးပါပေါ့နော်မနေ့ကောင်စားတယ်ဟုတ်ပေးတဲ့ဈေးနဲ့တန်ပါတယ်ဆန်နီကအဲ့လိုခွင့်နှိုင်းတော့စားပေါ့နော်အဲ့အခုဆို Pizza Hut တို့ KFC တို့ပေါ့နော်နောက်ပိုင်းရောက်လာတယ် Tax တွေကအကုန်ကောက်တော့ဟို service တော့ပူကောင်းတာပေါ့နော်ဒါပေမဲ့ဟိုညီမတို့ကြတယ်ညီမရတာပြုတ်လိုက်တော့ဘလို့ဆိုင်ကြီးကိုလည်းလက်လို့မခံဘူးပေါ့အဲ့လိုဟုတ်မြကြီးနားမှာတင်မောသေးတော့နဲ့ရေခဲကြောင်ရောင်းတဲ့ဆိုင်ကနေအမဲရီများလာလို့မောင်နှမနှစ်ယောက်ပေါင်းပြီးရန်ကုန်မှာဒီဆိုင်ကိုဖွင့်တာဖြစ်တယ်လို့အာတီကပြောပါတယ်။မြကြီးနားမှာစားတော့ကြတဲ့အရာတွေကိုမြမအကြိုက်ပြောင်းလဲဖန်တီထားပါတယ်။အဖြစ်ရောင်စံတဟုပေါင်းနဲ့ဟင်းပေါင်းကတော့သူတို့ဆိုင်မှာအယောင်ရဆုံးပဲလို့ပြောပါတယ်။မြန်မာနေစားတဲ့တဟူးဟိုဘာစားကြတယ်တဟူးတုတ်လို့ပဲအဘွားလေအဲမြန်မာစားတာပေါ့နော်အဲရှမ်းစားတာပေါ့ကျွန်တော်တို့ကျတော့နည်းနည်းအဆန်းဆိုတာအဖြူရောင်အဖြူရောင်မှသူကအနစ်ရှော့ထားတဲ့ဟာမျိုးအကြည်လေးပေါ့အဲ့ဒါကိုမှကျွန်တော်တို့ကဒီအချင်းရည်နဲ့အချင်းရည်နဲ့ဒီစီတဟူးအနစ်နဲ့လောက်တာပါဆိုတော့မိသားမကြီးနားတို့ကမှတော်တော်စားကြတဲ့အစားပါဟုတ်နောက်ကျွန်တော်ဆက်မှာနောက်အခုအစ်ထွက်တာဟင်းပေါင်းပေါ့ဟင်းဆောင်ပေါင်းအဲ့ဒါဆိုလိုက်တာမကြီးနားကအရသာတိုင်းပဲကျွန်တော်မကြီးနားညဈေးမှာရှိပါရဲ့မုံငင်းပေါင်းတို့ပေါ့မကြီးမကြောင့်မုံငင်းပေါ့တာဟုတ်ပေါ့တော့မုံငင်းပေါင်းတွေပါရှိရဒီမှာကျတော့ဟင်းဆောင်ပေါင်းပေါ့ဟင်းရွက်ကရှားနည်းနည်းရှားတော့ဟင်းဆောင်ပေါင်းလေးလောက်ထားပါတယ်ဟုတ်ကဲ့ပါချင်းငါးဆက်ဆိုင်ကိုပြီးခဲ့တဲ့ August လမှာစတင်ဖွင့်လှစ်ခဲ့ပြီးဆိုင်နေရာကျင်းတဲ့အခက်ခဲကြောင့်နေရာတိုးချဲ့ဖို့စီစဉ်နေပါတယ် Facebook ပေါ်မှာနာမည်ကြီးနေလို့ဒီဆိုင်ကိုလာရောက်စားသုံးခဲ့တဲ့ကိုမင်းရစာအောင်ကလည်းစားသုံးသူတွေကိုတက်ရက်တက်ရှင်းမှုကိုပေးနိုင်တယ်လို့ဈေးနှုန်းလဲတင့်တော်လို့တငယ်ချင်းတွေစုပြီးလာစားကြဖို့တိုက်တွန်းခဲ့ပါတယ်။ကိုဆိုင်ရလဲတက်တက်ပြက်ပြက်တယ်လို့စားစရာလေးရလဲတိတ်ပြီးတော့တိတ်မမြင်ဘူးဒီလိုစားအချို့ဟာလေးဆိုလေအလိုတိတ်မတိတ်မရှိဘူးရှားတဲ့အစားစာတွေတော့ပို့ပြီးတော့မစားဘူးဆိုပို့ပြီးတော့စားကျင်တော့အဲ့လိုပေါ့နော်။အဲနောက်ပြီးတော့ဈေးရလဲအသင့်အင့်ဖြစ်တယ်ဆိုတော့အရန်ဈေးကြီးရင်ဆိုလဲစားဖို့အဆင်မပြေလေအခုလို live view လေးကြတော့ဒါတော့အင်လာတငယ်ချင်းနေနဲ့ပေါ့ပြောပြောပါလို့ပေါ့နော်လမ်းကြုံဝင်စားလိုက်တော့လို့ဝေကုန်ကြီးကြလည်းတက်တာရယ်စားလို့လည်းကောင်းတယ်အဲ့လိုဆိုအရွေးချယ်ပြတာဟုတ်ဒီဆိုင်ကိုစမ်းကြောင်းမြို့နယ်ရှမ်းကုန်းလမ်းထဲမှာဖွင့်လှစ်ထားပါတယ်